Hello, I'm Minglava. YouTube channel and video choose Ware. Dini General Pipia tutorial video on Photoshop Machine selection to John Lego Dini video match no Pia Mapivare. Video Limasaki match no YouTube channel go subscribe loyalty subscribe low people no Piojimare. Okay, Obi as a job Photoshop Machine selection to John's road selection to Blue Ponsan level no as a the Photoshop tema selection to Gab and Mulashim let's roll 1 2 3 plenty of Malaysia no selection to Hagula Shida no Dama I Mama Joe a quality she okay hope as a job selection to go Joe Lopia Peter Dredge find to cool out Pulamino fine car okay okay, hope as I just selection 2 so selection 2 ka new pose and lay so you know to me no written game mark 2 so selection 2 way to show my swing the selection ka new pose and lay so no selection ka new sway like that meto ne no alu pose and go selection 2 lu ko re to show my selection 2 shi select 2 shi no selection 2 ka the meto ne go selection 2 lu ko re selection 2 ko pyan bi do phyeout chin ne so yin po no to deselect pyan lou chin ne so yin select တဲ့ပြန်သွားပြီးတော့deselect ဆိုတာရှိတယ်เนาะမပေါ်မှာဆိုရင် command D ပေါ့เนาะwindow ဆက်မှာဆိုရင်ကျွန်တော် control D နဲ့ကျွန်တော်ပြန်ပြီးတော့ deselect လုပ်လို့ရပါပေါ့เนาะ okay ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် selection 2 ကိုကျွန်တော်တုံးတော့မယ်ဆိုရင်သူ့မှာ2မျိုးရှိတယ် selection 2မှာဆိုရင်သူ့မှာ inverse ရှိတယ်အတိတ်ရှိတယ်ပေါ့เนาะinverse ဆိုတာဘယ်လိုမျိုးပုံစံလဲပေါ့အဲ့ဆိုရင်ကျွန်တော်တကူလောက်ပြီးတော့ဆွဲလိုက်မယ်as selection เนาะဒါတော့အတက်เนาะအတက်ဆိုတာအခု select ကျွန်တော် selection white ရဲ့အတွင်းမှာပဲသူ selection ကဝင်သွားတယ်inverse ဆိုတာကျွန်တော် select ထဲသွားပြီးတော့ဒီမှာ inverse ဆိုတာရှိတယ်ဒီ inverse ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်သူရဲ့ selection ကပြောင်းပြန်ဖြစ်သွားတယ်เนาะအဲ့လိုမျိုးပေါ့เนาะ selection မှာဆိုရင်သူ့မှာ2မျိုးရှိတယ်အတက်ရှိတယ်ပြောင်းပြန်ရှိတယ်ပေါ့เนาะကျွန်တော် selection ကိုပြန်ပြီးတော့ဖြောက်ချင်တယ်ဆိုရင် select ထဲသွားပြီးတော့ဒီ select ကိုပြန်ပြီးတော့ရွေးပြလိုက် as selection ပြသွားလိမ့်မယ် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော် selection တော့နည်းတော့နားလည်ပြီးတင်တယ်အဲ့ဆိုရင်ကျွန်တော် selection ကိုဘယ်လိုမျိုးအသုံးပြုမလဲပေါ့เนาะကျွန်တော် selection ကိုရွေးပြီးတော့ကျွန်တော်ဒီအဝိုင်းကိုဖြတ်ထုတ်မယ်ဆိုပါစို့အဲ့ဆိုရင်ကျွန်တော်ဆွဲလိုက်တယ်เนาะကျွန်တော်ဆွဲလိုက်တာပဲဒါပေမဲ့ကျွန်တော်လူချင်တဲ့အဝိုင်းအနေထားအတီတော့မရောက်သေးဘူးပေါ့เนาะမောက်ပေါ်ကလက်ကိုမလွတ်ပဲနဲ့ keyboard ပေါ်ကကျွန်တော် space bar ကိုဖိထားပြီးတော့เนาะပြန်ပြီးတော့ဆက်ဆွဲလို့ရတယ်ကျွန်တော်နေရာရွှေ့ချင်တယ်ဆိုရင် space bar ကိုဖိထားပြီးတော့ကျွန်တော်နေရာရွှေ့လို့ရတယ်ပြီးမောက်ပေါ်ကလက်ကိုမလွတ်ထားရဘူးเนาะဒီတိုင်းပဲဖိပြီးတော့ဆွဲမယ်ပြီး keyboard ပေါ်က space bar ကိုဖိထားပြီးတော့ကျွန်တော်လူချင်တဲ့အနေထားတီးရောက်တာနဲ့မောက်ကလက်ကိုလွတ်ပြီးတော့เนาะဒီမျိုး selection ပေးလို့ရပါဘောเนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်လူချင်တဲ့ selection အနေထားရပြီဆိုတာနဲ့ကျွန်တော်ဒီ selection ပေးတဲ့အတွင်းမှာပေါ့နော်ကျွန်တော်ဖြတ်ထုတ်လို့ရတယ်ဒါမှမဟုတ်ကျွန်တော် color fill လေးပြန်ပြီးတော့ထည့်လို့ရတော့ပေါ့နော်အဲ့ချိန်ကျရင်ကျွန်တော်ကဖြတ်ထုတ်ခြင်းနဲ့ကျွန်တော် file တစ်ခေါ်ပြီးတော့ file တစ်ထဲမှာကျွန်တော်ဆွဲထည့်ခြင်းနဲ့ဆိုရင်လေကျွန်တော်အရင်ဆုံး file တစ်တွားပြီးတော့ new ကိုခေါ်ပြလိုက်okay အဲ့ဆိုရင်ကျွန်တော် file တစ်ခုကိုရွေးလိုက်ပေါ့နော်အဲ့ဆိုရင်ကျွန်တော် selection ပေးထားတဲ့ဒီအဝိုင်းကိုကျွန်တော်ကဖြတ်ထုတ်ခြင်းနဲ့ဖြစ်တဲ့အတွက်ကျွန်တော်ဖြတ်ထုတ်ခြင်းနဲ့ဆိုရင်ကျွန်တော် keyboard ပေါ်ကနေကျွန်တော် control key ကိုဖိထားပြီးတော့ကျွန်တော်တိတ်ဖွင့်ထားတဲ့ file တွေကိုတခါတည်းတိုင်းပြီးတော့ဆွဲထည့်လို့ရတယ်နော်ဒါတော့ selection 2ကိုတုံးပြီးတော့ကျွန်တော်ပုံကိုဖြတ်ထုတ်တာပေါ့နော်ဖြတ်ထုတ်တဲ့နေရာမှာလည်းကျွန်တော်အဝိုင်းနဲ့တုံးလဲရတယ်လို့မ၄တောက်ခွင်းနဲ့လည်းကျွန်တော်တုံးလို့ရတယ်နော်ကျွန်တော် selection ပြန်ပြီးတော့ဖြုတ်ခြင်းနဲ့ဆိုရင် select တဲ့ပြန်သွားပြီးတော့ဒီ select ကိုရွေးပေးလဲရတယ်ဟုတ်ပြီပြင်နောက်ကကျွန်တော်၄တောက်ခွက်ကို selection ပေးလိုက်ရအောင်နော်၄တောက်ခွက်ကိုလူချင်းနဲ့၄တောက်ခွက်အနေထားကိုဖိပြီးတော့ selection ပေးလိုက်ပြီးရင် keyboard ပေါ်က control key ကိုဖိထားပြီးတော့ကျွန်တော်ဒီ file တစ်ပွင့်ထားတဲ့တဲကိုဆွဲထည့်လို့ရတယ်okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒါတော့ရိုးရှင်းပါတယ် selection 2ကပြင်နောက်ကကျွန်တော်ဒီ white ထားတဲ့ဒီကောင် area ပေါ့နော်ဒီကောင်ထဲကနေကျွန်တော်ဒီမှာလဲအဝိုင်းလဲပါနေတယ်เนาะဒီအဝိုင်းကျွန်တော်မလူချင်ဘူးအဝိုင်းကိုပြန်ပြီးတော့နှုတ်ချင်တယ်เนาะအဲ့ချိန်ကျကျွန်တော်နှုတ်ချင်တယ်ဆိုရင်ကျွန်တော်ကအဝိုင်းကိုနှုတ်မှာဖြစ်တဲ့အတွက်အဝိုင်း
ဒီ elliptical marquee 2ကိုရွေးပြီးတော့ကျွန်တော်အဝိုင်းကိုဟိုဒီတိုင်းဆွဲလို့မရဘူးเนาะနှုတ်ချင်နေဆိုရင် alt key ကိုဖိထားမယ် alt key ကိုဖိပြီးတော့သူဖိထားလိုက်မယ်ဖိပြီးတော့ကျွန်တော်လိုချင်တဲ့အနေထားမရောက်သေးဘူးအဲ့ချိန်ကျရင်ကျွန်တော်က keyboard ပေါ်ကနေ space bar ကိုဖိတာmouse ကလက်ကိုမလွှတ်ရဘူးเนาะဒီတိုင်းပဲဖိထားမယ်ပြီးရင်သူ့ကိုဖိပြီးတော့ဆက်ဆွဲမယ်ညကျွန်တော်လိုချင်တဲ့အနေထားမရောက်သေးဘူး space bar ထပ်ဖိပြီးတော့ထပ်ဆွဲလိုချင်တဲ့အနေထားရပြီဆိုတာ ਨੇ မောက်ပေါ်ကလက်ကိုလွတ်လိုက်အဲ့ဆိုရင်သူကပြန်ပြီးတော့နှုတ်ယူရတာပေါ့နော်ပြန်တော့ကဒီအလယ်ကဟာလည်းအဲ့တိုင်းပဲကျွန်တော်နှုတ်ချင်နေဆိုရင် order လေးကိုဖိထားလိုက် order လေးကိုဖိပြီးတော့ကျွန်တော်ဆက်ဆွဲမယ်နောက်ပြီးရင်ကျွန်တော်လိုချင်တဲ့အနေထားရအောင် keyboard ပေါ်က space bar လေးကိုဖိတာရပြီဆိုတာ ਨੇ ကျွန်တော်နောက် keyboard ပေါ်က control key ကိုဖိပြီးတော့ကျွန်တော်အသစ်ပြန်လာတဲ့ file အသစ်တွေကိုတခါလေးတန်းပြီးတော့ဆွဲထည့်လို့ရတယ် okay ဟုတ်ပြီဒါတော့ rectangle marquee 2အကြောင်းလေးပေါ့နော်ပြန်တော့ကတခြား selection 2လေးရှိပါသေးတယ် selection 2ဆိုတာဒီအောက်မှာ magic 1 2ရှိမယ် quick selection 2ရှိမယ်เนาะဒါလည်း selection ပေးတဲ့2ပဲเนาะဒီမှာလည်းlasso 2တို့เนาะ polygon နဲ့ lasso 2တို့လည်း selection 2ပဲပေါ့เนาะ polygon နဲ့ lasso 2ကသူက၄တောက်ကြဖြတ်ထုတ်တာပေါ့เนาะအဲ့လိုမျိုး line လေးတွေเนาะကွာအဲ့လိုမျိုး line လေးတွေဖြတ်ထုတ်ခြင်းနဲ့ဆိုရင် polygon နဲ့ lasso 2ကိုသူတုံးလို့ရပါဘောเนาะ polygon နဲ့ lasso 2မှာဆိုရင်တစ်ခုမှတ်ထားမှာကသူရဲ့ summon နဲ့ summon ကိုပြန်ပြီးတော့ pt ရမယ်ပြန်ပြီးတော့ pt ပါပြီဆိုရင်ဒီမျိုး selection ပေါ်လာလိမ့်မယ်ပေါ်လာပြီဆိုတာ ਨੇ keyboard ပေါ်က control key ကိုဖိပြီးတော့เนาะကိုလိုတလို့ဆွဲထုတ်လို့ရတယ် okay ဟုတ်ပြီပြီးရင်နောက်တစ်ခုကကျွန်တော် lasso 2လည်းအဲ့တိုင်းပဲကျွန်တော်လိုချင်တယ်လို့ wide ပြီးတော့ဆွဲလိုက်ရတယ်အဓိကသူရဲ့ summon နဲ့ summon နဲ့ပြန်ပြီးတော့ pt ရမှာပေါ့เนาะokay ဟုတ်ပြီပြန်တော့ကကျွန်တော် magic 1 2 magic 1 2ကဘယ်နေရာမှာသုံးရလဲပေါ့เนาะအဲ့ဆိုကျွန်တော် file တစ်ခုဟုတ်ဖွင့်လိုက်magic 1 2ကဘယ်နေရာမှာသုံးရလဲဆိုရင်တော့ကျွန်တော်ဒီအယောင်တူညီတဲ့ background မှာပေါ့เนาะ background ရေတော့မဟုတ်ပေါ့เนาะအယောင်တူညီတဲ့ဒီ color တွေမှာဟို selection ဒီ magic 1 2နဲ့ selection ပေးလို့ရပါပေါ့เนาะmagic 1 2ကဒီမျိုးအယောင်တူညီတဲ့နေရာပေါ်မှာကလေးတစ်ချက်နေလားအဲ့ဆိုရင်သူ selection ဝင်သွားပါလိမ့်မယ်เนาะသူ selection ဝင်သွားပြီဆိုရင်ဒါနဲ့ကျွန်တော်တို့ဒီ selection ကသူ့မှာနှမျိုးရှိတယ် attach ရှိတယ် invert ရှိတယ်เนาะကျွန်တော်က attach လို့ချင်လား invert လို့ချင်လားပေါ့เนาะအဲ့ချိန်ကျရင်ကျွန်တော်က select တွေတွားပြီးတော့အခု invert ပြန်လုပ်လို့ရတယ်ကိုက invert မလို့ချင်ဘူးဟိုကျွန်တော် attach ပြန်လုပ်ချင်တယ်ဆိုရင်လည်း invert ပြန်ပြီးတော့နှိပ်ပြီးလို့ရတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်လိုချင်တဲ့အနေထားရပြီဆိုတာနဲ့ keyboard ပေါ်က control key ဖိပြီးတော့ကျွန်တော်အသစ်ပြန်ရတဲ့ file အသစ်တွေကိုတစ်ခါတည်းတင်ပြီးတော့ဆွဲထည့်လို့ရတယ်เนาะဒါတော့ magic 1 2သုံးပြီးတော့ selection ပေးရအောင်เนาะပြန်တော့ကကျွန်တော်ဒီ quick selection 2ရှိသေးတာပေါ့เนาะ quick selection 2နဲ့ magic 1 2နဲ့တက်မကွာပါဘူးတူပါပဲကျွန်တော်အယောင်သေးတူညီတဲ့နေရာကို quick selection 2နဲ့သုံးပြီးတော့ကျွန်တော် selection ပေးလို့ရအောင်ပေါ့เนาะသူကသုံးဖို့သုံးနည်းတူပဲဟုတ်ပြီပြန်တော့ကကျွန်တော် pen 2ပေါ့เนาะ pen 2လဲ selection ပေးတဲ့နေရာမှာသုံးတာပဲအဲ့ချိန်ကျရင်ကျွန်တော်က pen 2ကိုဘယ်လိုတောင်းမလဲဆိုတော့ဟုတ်ပြီအဲ့ဆိုကျွန်တော် pen 2နဲ့ဒီပုံဖြတ်ထုတ်မယ်ဆိုပါဆိုအဲ့ဆိုရင် pen 2ကိုရွေးပေးလိုက်เนาะဒီအောက်မှာ pen 2ဆိုတာရှိတယ်ကျွန်တော် keyboard ပေါ်က shortcut က P ကိုနေလဲရတာပေါ့เนาะကျွန်တော် pen 2ကိုရွေးပြီးတော့ကျွန်တော်ပုံကိုဖြတ်ထုတ်လို့ရတယ် pen 2ရဲ့သဘောတရားကကျွန်တော်သုံးပြီးဆိုတာနဲ့ summon နဲ့ summon ကိုပြင်ပြီးတော့ပြီးထည့်ရမှာပေါ့เนาะကျွန်တော်လိုတလား pen 2ကိုအဲ့လိုမျိုး point လေးချထားပေးရမယ်နော် pen 2အကြောင်းနားမလည်သေးရင်လည်းအရင်ဗီဒီယိုမှာကျွန်တော်လုပ်ထားတဲ့ဗီဒီယိုရှိရပါတော့။အဲ pen 2အသေးစိတ်ပြပြထားတဲ့ဗီဒီယိုရှိတယ်။အဲဗီဒီယိုလေးမှာပြန်ပြီးတော့တွားကြည့်လို့ရတယ်။အဲလို point လေးချထားပေးလိုက်ပါတော့။အဲ pen 2ကိုသုံးမယ်ဆိုရင်စိတ်တော့နည်းနည်းရှိပြရမယ်နော်။ pen 2ကနည်းလေးတော့အသေးစိတ်ကိုဖြတ်ထုတ်လို့ရပါเนาะကိုစိတ်ရှိရင်ရှိတယ်လို့အသေးစိတ်ဖြတ်ထုတ်လို့ရတယ်โอเคဟုတ်ပြီအဲ့ဆိုရင် pen 2မှာဆိုရင်နော် summon နဲ့ summon နဲ့ပြင်ပြီးတော့ PT ဖို့အတွက်ကျွန်တော်တပုံလုံးကိုဖြတ်ထုတ်မှပဲရအောင်ပေါ့နော်
ကျွန်တော် zone ချက်ချင်တယ်ဆိုရင် keyboard ပေါ်က control plus ကိုနှိပ်လိုက်ရပါတော့ zone ပြန်ပြီးတော့ချုပ်ချင်တယ်ဆိုရင် control magnet ကိုပြန်ပြီးတော့ချုပ်လို့ရတယ် okay အဲ့ဆိုရင်ကျွန်တော် summon ကို summon နဲ့ summon ထိတာနဲ့ကျွန်တော်ဒီ pen 2မှာရှိတဲ့ point လေးတွေကသူပြောင်းသွားပါလိမ့်မယ်ကျွန်တော်အနောက်ပြန်ဆုပ်ချင်တယ်ဆိုရင် control Z control alt Z နဲ့အနောက်ပြန်ပြီးတော့ဆုပ်ပြီးလို့ရတယ်ဟုတ်ပြီအဲ့ဆိုရင် summon နဲ့ summon နဲ့ထိပြီးဆိုတာနဲ့ကျွန်တော်တို့ဒီ pen 2ကသူကအလုံးမလုံးသေးဘူးเนาะကျွန်တော်တို့ကသူ့ကို selection ပြန်ပြီးတော့ပေးရမယ် selection ပေးဖို့အတွက်ကသူ့မှာ shortcut တစ်ခုရှိတာပေါ့เนาะအဲ့ shortcut ကcontrol ကိုပြီးတော့ enter နဲ့တွန်းနေတာပေါ့เนาะ control enter ဆိုတော့တွန်းနေလို့ရတယ်အမှဆိုရင် middle နဲ့ selection ဝင်သွားပါလိမ့်မယ်အဲ့ချိန်ကျရင်ကျွန်တော်တို့ကဒီ9ပုံကိုပြတ်ထုတ်မှာဖြစ်တဲ့အတွက်ကျွန်တော် move to ပြန်ပြီးတော့ရွေးပေးအောင်ပေါ့เนาะ move to ကိုရွေးလိုက်ရတယ်ကိုကမရွေးချင်ဘူး keyboard ပေါ်ကနေ control key ကိုဖိထားလိုက်ရပါပေါ့เนาะဟုတ်ပြီအဲ့ဆိုရင်ပြီးတော့ကျွန်တော်အတူရတဲ့ file တစ်တွေကိုတခါလေတိုင်းပြီးတော့ဆွဲထည့်လို့ရတယ်เนาะဒါတော့ pen 2ကိုသုံးပြီးတော့ကျွန်တော် selection လုပ်ပြီးကျွန်တော်ဖြတ်ထုတ်တာပေါ့เนาะ okay အဲ့ဆိုဒီနေ့ဒီဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်ပြပြချင်တဲ့ဒီ selection 2အကြောင်းလေးတွေပေါ့เนาะselection သုံးတော့မယ်ဆိုရင်ကျွန်တော်သုံးပြီးတိုင်း selection ကိုပြန်ပြီးတော့ဖြောက်ပြရမယ် selection တစ်ခုဥပမာဆိုရင်ကျွန်တော် selection ပေးလိုက်တယ်ပြီးတော့ selection ဆွဲလိုက်တယ်ဆွဲပြရပြီဆိုရင်ဒီ selection ကိုပြန်ပြီးတော့ဖြောက်ပြအောင်ပေါ့เนาะဖြောက်ချင်တယ်ဆိုရင်ကျွန်တော် select တဲ့သွားပြီးတော့ဒီ select ကိုရွေးပေးလိုက်ရတယ်လို့ကျွန်တော် map ပေါ်မှာဆိုရင် command D နဲ့ပြန်ပြီးတော့ deselect ပြန်လုပ်တာပေါ့เนาะwindow မှာဆိုရင် control D နဲ့ပြန်ပြီးတော့ deselect လုပ်လို့ရတယ် okay ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီဗီဒီယိုကဒီနေ့တော့ဒီလောက်ပါပဲနားမလည်တာရှိရင်မရှင်းတာရှိရင်ကျွန်တော်ရဲ့ comment ပေါ်မှာမှတ်ထားပေးလို့ရတာပေါ့เนาะကျွန်တော် YouTube channel ကို subscribe လုပ်ရတဲ့ရင်လည်း subscribe လုပ်ပေးပါလို့ကျွန်တော်ပြောချင်ပါတယ် channel တဲ့ရင်လည်း like and share လေးလုပ်ပေးပါလို့ကျွန်တော်ထပ်မံပြီးတော့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်